မင်းကြီးမတော်ဖီရစင်တွေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးကြပါရစေ။ကိုဗစ်ကူးစက်မှုတွေဖြစ်ခဲ့တဲ့ထိုင်းနိုင်ငံမှာကပ်ရောဂါဆိုင်ရာတင်းကျပ်တဲ့ကန့်သတ်ချက်တွေ၃လနီးပါးချထားတာကနေမနေ့ကတော့ဘန်ကောက်မြို့တော်ဈေးဝယ်ကုန်တိုင်ကြီးတွေစားသင်ကျောင်းတွေနဲ့စားတောက်ဆိုင်တွေကိုပြန်ဖွင့်လိုက်ပါတယ်။ COVID-19 ကပ်ရောဂါကာကွယ်ထိန်းချုပ်ရေးအဖွဲ့ကဩဂုတ်လ29ရက်နေ့မှာထုတ်ပြန်လိုက်တဲ့ကြေညာချက်အရစားတောက်ဆိုင်တွေမှာလည်းလူအကန့်အသတ်နဲ့ဝင်ပြီးတော့စားသုံးခွင့်ပြုလိုက်ပါတယ်။ယောဂါပိုးကူးစက်နိုင်ခြင်းများတဲ့ပြည်နယ်29ခုကအလှပြင်ဆိုင်တွေ၊စပင်းမြဆိုင်တွေနဲ့အနှိတ်ခမ်းတွေအပြင်အားကစားကွင်းတွေကိုလည်းပြန်ဖွင့်ခွင့်ပြုလိုက်တာပါ။စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လည်းသူတို့ဝန်ထမ်းတွေကိုကာကွယ်ဆေးအပြစ်ထိုးပေးဖို့နဲ့ပုံမှန်ယောဂါပိုးစစ်ဆေးတာတွေလုပ်ဖို့တိုက်တွန်းထားပါတယ်။ယောဂကူးစက်ထားတာမရှိကြောင်းစေးစစ်ချက်ပြနိုင်သူတွေနဲ့ကာကွယ်ဆေးထိုးပြီးကြောင်းတက်တည်ပြနိုင်သူတွေကိုပဲဆိုင်တွေထဲဝင်ခွင့်ပြုဖို့ကိုလည်းအကြံပေးထားပါဗျ။ဒါအပြင်နေဆက်ကုံသွဲရေးပြန်ပြီးအရှိန်မြင့်ဆောင်ရွက်ဖို့စစ်ဆေးရေးဂိတ်တွေကိုပြန်ဖွင့်ပြီးအိမ်နီးချင်းနိုင်ငံတွေနဲ့ထိုင်းကဆွေးနွေးနေတာပါ။ထိုင်းမြန်မာနယ်စပ်မောင်ခရိုင်မှာပိတ်ထားတဲ့နေဆက်ကိုလည်းမနေ့ကပြန်ဖွင့်ခွင့်ပေးလိုက်တာကြောင့်ကုန်စည်စီးဆင်းမှုတွေပြန်ဆနိုင်ပြီဖြစ်ပါတယ်။ထိုင်းလာအိုနယ်ဆက်ပါကစန်စစ်ဆေးရေးဂိတ်ကိုမကြခင်ပြန်ဖွင့်နိုင်မှုလဲအိန္ဒိယလာအိုနိုင်ငံနဲ့ထိုင်းအစိုးရတာဝန်ရှိသူတွေဩဂုတ်လကုန်ပိုင်းကဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ထိုင်းမှာအခုထိကိုဗစ်ကူးစက်သူ 1.2 သန်းကျော်နဲ့သေဆုံးသူ 12,000 ကျော်ရှိပါတယ်။အိန္ဒိယနိုင်ငံမှာတော့လွန်ခဲ့တဲ့လနဲ့ငယ်တွင်ကိုဗစ် -19 ရောဂါကူးစက်မှုကျဆင်းလာတာကြောင့်နိုင်ငံမြောက်ပိုင်းဒေသတချို့မှာမနေ့ကအကြောင်းတွေပြန်ဖွင့်လိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်နိုင်မှုအတွက်ကျောင်းတွေ၊ကောလိပ်တွေနဲ့ပညာရေးဆိုင်ရာတခြားသင်ကြားမှုဌာနတွေကိုပိတ်ထားဖို့ပြီးခဲ့တဲ့နှစ်မတ်လမှာအစိုးရကညွှန်ကြားခဲ့ပြီးအွန်လိုင်းကနေသင်ကြားဖို့တွန်းအားပေးခဲ့တာပါဖိလစ်ပိုင်နိုင်ငံမှာတော့ကျန်းမာရေးလုပ်သားတွေအစိုးရရဲ့လစ်လျူရှုမှုနဲ့အကျိုးခံစားခွင့်တွေမရတဲ့အပေါ်မနေ့ကဆန္ဒပြတောင်းဆိုကြပါတယ်ဖိလစ်ပိုင်နိုင်ငံဟာအာရှတိုက်မှာကိုရိုနာဗိုင်းရပ်စ်ကပ်ရောဂါတန်ကိုအရှိကြဆုံးခံစားနေရတဲ့နိုင်ငံတစ်ခုဖြစ်ပြီးလူနာတွေကိုပြုစုစောင့်ရှောက်ဖို့စည်းရုံးတွေရုန်းကန်နေကြရတာပါ။ကာကွယ်ရေးဝတ်စုံ PPE တွေဝတ်ဆင်ထားတဲ့ဆန္ဒပြကျန်းမာရေးလုပ်သားတွေကသူတို့ရတဲ့ခံစားခွင့်တွေပေးဖို့နဲ့ကျန်းမာရေးဝန်ကြီး Francisco Duque နှုတ်ထွက်ပေးဖို့တောင်းဆိုတဲ့စာရန်းတွေကင်ပြီးကျန်းမာရေးဌာနပတ်ဝန်းကျင်မှာစုဝေးဆန္ဒပြခဲ့ကြပါတယ်။တရုတ်နိုင်ငံမှာဩဂုတ်လ31ရက်နေ့ကကာကွယ်ဆေးအရေးအတွက် 17.6 တန်းလောက်ထိုးပေးခဲ့တာကြောင့်စုစုပေါင်းထိုးပေးပြီးတဲ့ကာကွယ်ဆေးအရေးအတွက် 2 ဘီလီယံကျော်သွားပြီလို့တရုတ်ကျန်းမာရေးကော်မရှင်ကမနေ့ကထုတ်ပြန်တဲ့ကိန်းဂဏန်းတွေမှာဖော်ပြထားပါတယ်။မြောက်ကိုရီးယားကတော့ကုလသမဂ္ဂကပေးမဲ့တရုတ်ထုတ်ဆိုင်နိုဗစ်ကာကွယ်ဆေး3သန်းနီးပါးကို COVID-19 ကူးစက်မှုတန်းစိုးစိုးဝဝခံနေရတဲ့နိုင်ငံတွေကိုပေးဖို့ပြောတဲ့အကြောင်းကုလသမဂ္ဂကလေးများရံမုံငွေအဖွဲ့ UNICEF ကမနေ့ကပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားမှာ COVID-19 ကူးစက်သူမရှိဘူးဆိုပြီးကုလသမဂ္ဂ COVAX အစီအစဉ်ကနေ Sinovac ကာကွယ်ဆေး2တန်းကျော်ကိုတခြားနိုင်ငံတွေကိုပေးဖို့မြောက်ကိုရီးယားလူထုကျန်းမာရေးဌာနကအကြောင်းကြားခဲ့တယ်လို့ UNICEF ကပြောပါတယ်။ကျွန်မညွန်ညွန်လွန်ပါရှင်။ကုလကူစီกูละกูสิกูละกูสิละเซ่เลยสัวเนี่ยไม่ก้าวมาผิดโพเนี่ยอเมเจ๊มมาในโพตัวก้าวซ้องนีลันตะคู่ผิดไป